Hello, အားလုံးပဲမင်္ဂလာပါရှင်။တွေ့ရတော့ဂျပန်မှာကျောင်းတက်ချင်တဲ့မြန်မာကျောင်းသားတွေကိုကျောင်းစလျှောက်တဲ့ကာလအနေစားပြီးတော့အဆင့်အနေစားပြီးတော့ဂျပန်ရောက်တဲ့အထိအစာအဆုံးဝင်ဆောင်မှုပေးနေတဲ့ J Hesperus Education ရဲ့ Founder and CEO တို့ဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးမှာတို့ပြောပြပေးမှာကတော့ဂျပန်မှာနာမည်ကြီးတက္ကသိုလ်ကိုဒီခက်ခဲတဲ့ IELTS တို့ EJU တို့ကိုမလိုအပ်ဖက်နဲ့ဝင်ခွင့်ရရှိဖို့အတွက်ဘလိုမျိုးလမ်းကြောင်းကိုရွေးချယ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပဲဖြစ်ပါတယ်။အားလုံးသိတဲ့အတိုင်းပဲဒီပေါ့နော်ဂျပန်မှာကျတော့ IT တို့ Engineering တို့နဲ့ပတ်သက်ပြီးတော့ major နဲ့ပေါ့နော်ကျောင်းပြီးထားမယ်ဆိုရင် college လိုမျိုးတောင် level မျိုးတောင် IT Engineering နဲ့ကျောင်းပြီးထားမယ်ဆိုရင်အလောက်ကောင်းကောင်းရနိုင်တာဖြစ်တဲ့အတွက်တက္ကသိုလ်နဲ့တက္ကသိုလ်ကနေပြီးတော့ပေါ့နော်ဒီ major ရင်းနဲ့ကျောင်းပြီးထားမယ်ဆိုရင်ပြောစရာတော့မလိုတော့ဘူးပေါ့နော်။ဒါပေမဲ့အခက်အခဲဖြစ်တာကဘာလဲဆိုတော့ဒီအေး IT တို့ Engineering ဘိုင်းတို့တက္ကသိုလ်တွေကိုဝင်ခွင့်ရဖို့အတွက်ကအားလုံးသိတဲ့အတိုင်းအရင်အောင်မှခက်ခဲတယ်ပေါ့နော်။ခက်ခဲတယ်ဆိုတာက major ကခက်ခဲနေတာမဟုတ်ဘဲနဲ့ဝင်ခွင့်ရရှိဖို့အတွက်ဆိုရင်အဲတွေ့တော့အနေနဲ့က EJU ပေါ့နော် EJU မှာဆိုရင်လည်း6ဘာသာရှိရတဲ့အထက်မှာဂျပန်စာရယ် physics math 2ရယ် physics ရယ် chemistry ရယ်ဆိုပြီးတော့4ဘာသာ heavy ဖြစ်တဲ့4ဘာသာကိုပြင်ဆင်ဖို့လိုအပ်တယ်ပေါ့နော်။အဲ့တော့ EJU ကိုပြင်ဆင်တဲ့အခါမှာဆိုရင်ကဒီမြန်မာအထက်တန်းနဲ့ပညာရေးကိုပြီးဆုံးထားရလို့ဆိုရင်ဂျပန်ရဲ့ EJU နဲ့နှိုင်းယှဉ်တဲ့အခါမှာဂျပန်ရဲ့ EJU ကပို့ပြီးတော့မြင့်လာဖြစ်တဲ့အတွက် EJU မှာအမှတ်ကောင်းကောင်းရဖို့အတွက်ဆိုရင်ကဒီ၄ဘာသာစလုံးကိုအတွက်တို့အနေနဲ့6လလောက်အနည်းဆုံးအချိန်ပေးပြီးတော့တည်တည်ချာချာကိုနေ့စဉ်စနစ်တကျလုပ်ဖို့အတွက်လိုအပ်တယ်ပေါ့နော်။နောက်တစ်ခုကကျတော့ IELTS ပေါ့ IELTS လို့ဆိုတဲ့အခါမှာတချို့ကျောင်းသားတွေမေးတာရှိတယ်ပေါ့နော်။ဒီအင်္ဂလိပ်စာ IELTS မလိုဘဲနဲ့ရော IT တို့ Engineering တို့ Computer Science တက္ကသိုလ်တွေကိုရှောက်လို့မရဘူးလားဆိုတော့ရှောက်လို့တော့ရတယ်ပေါ့နော်။ဒါပေမဲ့ IELTS ဒီ एस မလိုပဲရှောင်မယ်ဆိုရင် ranking ကတော်တော်အောင်မှအရင်နှိမ့်သွားတာဖြစ်တဲ့အတွက်တက္ကသိုလ်သွားတာတက်ပေမဲ့အတိတ်ပဲမရှိဘူးဒီဘွဲ့လက်မှတ်နဲ့ဘာမှလုပ်လို့မရအောင်ဆိုတဲ့အခြေအနေကိုဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဒီနေ့အတွက်မိတ်ဆက်ပေးမယ့်လမ်းကြောင်းလေးကတော့အခုနောက်လိုမျိုးခက်ခဲတဲ့ in EJU တို့ IELTS တို့လည်းပြင်ဆင်စရာမလိုဘူးဒါပေမဲ့ကျင်းတဲ့ University ကိုလည်းလွယ်လွယ်ကူကူပေါ့နော်ဝင်ခွင့်ရနိုင်တဲ့လမ်းကြောင်းပဲဖြစ်ပါတယ်အဲ့ဒါကတော့ဘယ်လိုဟာမျိုးလဲဆိုရင်ကပုံမှန်အတွက်တို့က language school တက်တဲ့အခါမှာ language school ကိုဥမာ April intake နဲ့လာတယ်လို့ဆိုရင်တစ်နှစ်သုံးမဟုတ်နှစ်နှစ်တက်ရမယ်ပေါ့နော်အကယ်၍ကိုကအခုဂျပန်စာ N2 ကိုမြန်မာကနေပြီးတော့ဂျပန်ကိုလာတဲ့အခါမှာဒါအောင်ထားမယ်ဆိုရင်တော့ language school တစ်နှစ်ပဲတက်လို့ရတယ်ပေါ့နော်အဲ့ဒီတစ်နှစ်တက်ပြီးတဲ့အခါမှာဆိုရင်တော့သူပိုင်တဲ့ college ထဲကိုစတက်ရမှာဖြစ်ပါတယ်ပုံမှန်ဆိုရင်တွေ့တော့ကကောလိပ်တက်တဲ့အခါမှာဆိုရင်ကအရင်ဆုံး cyber ဆာတဲ့အဆင့်ပြီးလောက်ရတယ် cyber ဆာတဲ့အဆင့်ပြီးွားတဲ့အခါမှာရေးဖြည့်ရေးဖြည့်ရတယ်ရေးဖြည့်ပြီးတဲ့အခါမှာ interview တွေဖြည့်ရတယ်အဲ့ဒီဟာတွေအောင်တော့မှသာဒီ college ကိုဝင်ခွင့်ရမှာပေါ့နော်ဒါပေမဲ့အခုလမ်းကြောင်းမှာဆိုရင်တော့ तू ကအခုန call language ကိုတက်ပြီးတဲ့အခါမှာ तू ပိုင်တဲ့ college ကိုဝင်ခွင့်တော့မဟုတ် interview တက်ဆင့်ဖြည့်ရင်ဖြည့်လို့မဟုတ်ကိုကအရင်အောင်မှာစတော်တဲ့ကျောင်းသား language school တက်နေစင်မှာလဲကျောင်းခွင့်ကျေးတရားရခိုင်နှုံပြတဲ့ကျောင်းသားဆိုရင်ကဝင်ခွင့်တော့ interview တော့ဖြည့်စရာလုံးဝမလိုဘဲနဲ့ college ကိုတည့်ရဝင်ခွင့်ရမှာပေါ့နော်အဲ့ဒါပါလဲဆိုတော့ကျောင်းနာမည်ကိုပြောရမယ်ဆိုရင်တော့ဒီ J Hesperus Education နဲ့တနိုင်ငံလုံးမြန်မာတနိုင်ငံလုံးကိုယ်စားလှယ်အဖြစ်တရားဝင်ချိတ်ဆက်ထားတဲ့ Tokyo Technology University Language School ပေါ့နော်။သူကပုံမှန် Language School မဟုတ်ဘဲနဲ့ Tokyo Technology လို့ခေါ်တဲ့Tokyo Technology University လို့ခေါ်တဲ့တက္ကသိုလ်ရဲ့လက်အောက်မှာရှိတာဖြစ်တဲ့အတွက်သူ့ရဲ့ Language School ပြီးတဲ့အခါမှာသူက college နဲ့ပိုင်တာဖြစ်တဲ့အတွက် college ကိုတက်ရမယ်။သူ college နှစ်နှစ်ပြီးတဲ့အခါမှာဆိုရင်တော့သူပိုင်တဲ့ Tokyo Technology University ရဲ့တတိယပေါ့နော်တတိယနှစ်ကိုတန်းပြီးတော့တက်လို့ရမှာဖြစ်တယ်အဲ့ဒါကြောင့်တွေ့တော့အနေနဲ့အကယ်၍မြန်မာမှာဒါကိုက N2 လောက်ပြီးထားရလို့ဆိုရင်တော့ language school ကိုတစ်နှစ်ပဲတက်ရမယ် N2 မပြီးထားရလို့ဆိုရင်တော့ language school ကိုနှစ်နှစ်တက်ရမယ်ပေါ့နော် language school နှစ်နှစ်တက်ပြီးွားတဲ့အခါမှာဆိုရင်သူပိုင်တဲ့ college ကိုနှစ်နှစ်တက်ပြီးွားရင်အဲသူပိုင်တဲ့တက္ကသိုလ်ရဲ့တတိယနဲ့ full year ဆိုပြီးတော့6နှစ်တက်တဲ့အခါမှာဒီပေါ့နော်ဂျပန်မှာလည်းဒီနာမည်ကြီးတဲ့တက္ကသိုလ်တွေကတစ်ခုဖြစ်တဲ့ Tokyo Technology University ကနေပြီးတော့ engineering ဘွဲ့ကိုရရှိမှာဖြစ်ပါတယ်အဲ့ဒီတော့တွေ့တော့အနေနဲ့ကပုံမှန်ကတော့ကိုဖကိုဒီ language school တက်ပြီးတဲ့အခါမှာ EJU တွေ IELTS တွေကိုပြင်ဆင်မယ်ဆိုရင်တော့ရွေးချယ်စရာတက္ကသိုလ်တွေများတာပေါ့နော်ကိုကြိုက်တဲ့တက္ကသိုလ်ရွေးပြီးလျှောက်လို့ရပါဘူးအဲ့လိုမျိုးလုပ်နိုင်ရင်အကောင်းဆုံးဆိုပေမဲ့ဂျပန်မှာတကယ့်နာမည်ကြီးတက္ကသိုလ်ဝင်ခွင့်ရအောင်လုပ်ဖို့ဆိုတာကကိုကဂျပန်ကိုရောက်တဲ့အခါမှာအချိန်ပိုင်းအလုပ်လုံးဝမလုပ်ရင်ကိစ္စမရှိပေမဲ့အချိန်ပိုင်းအလုပ်ပါတွဲလုပ်မယ်ဆိုရင်က EJU တွေ IELTS တွေကိုပြင်ဆင်ဖို့ဆိုတာကမြန်မာကျောင်းသားတွေအတွက်တော်တော်များများခက်ခဲနိုင်တယ်ပေါ့နော်အဲ့ဒါကြောင့်အခုလိုလမ်းကြောင်းကိုရွေးချယ်ခြင်းအဖြစ်တော့ကိုအနေ
င်တွေကဒီအရင်ကြီးမခက်ခဲဘူးဒါပေမဲ့လည်းဂျပန်မှာနာမည်ကြီးတက္ကသိုလ်တစ်ခုကနေပြီးတော့နာမည်အသင့်တင့်ရှိတဲ့တက္ကသိုလ်ကနေဘွဲရတယ်ပြီးတော့အလောက်ကောင်းရနိုင်တယ်ဆိုတဲ့လမ်းကြောင်းကိုရရှိမှဖြစ်ပါတယ်ပေါ့နော်အဲ့ဒီတော့အကယ်၍ဒီလမ်းကြောင်းအနေဒီလမ်းကြောင်းနဲ့ဂျပန်မှာပညာသင်ယူခြင်းနဲ့ Tokyo Technology University Language School ကိုရှောက်ချင်တယ်ဆိုရင်တော့2025 April အင်တိတ်အတွက်ကအခုမကြခင်မှာ J-Hesperus မှာ interview တွေစတော့မယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ရှောက်ထားခြင်းနဲ့ဆိုရင် J-Hesperus Education မှာ2025 April အင်တိတ်အတွက်ရှောက်ထားနိုင်ပါပြီနောက်ဗီဒီယိုတွေမှာလည်းတွေ့ဆက်ပြီးတော့ဂျပန်မှာကျောင်းတက်တာအလုပ်တိုင်းနဲ့ပတ်သက်ပြီးတော့ information ဆက်လက်ပြီးတော့မျှဝေပေးပါပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်